ဒီမှာပလက်ဖောင်းပြည်သက်ကြီးအလုံးပဲမိင်္ဂလာပါ။ဒီမှာပလက်ဖောင်းပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကပန်ချက်ပြည်နယ်ကဆိတ်ရွှေကျောင်းတော်ကြီးမှာအထွတ်မြတ်ထားတဲ့ဓာတ်ကိုလုယက်ခဲ့တဲ့အမျိုးသားရိုက်သက်ခံရတဲ့ဆိုးရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အရစ္စတာကရွှေဖီးယားเจ้าတော်ကြီးအတွင်ဘာသာရေးအနောက်ရှက်ပြို့ကျိုးပတ်မှုလို့ဆွဆဲခံရပြီးတဲ့နောက်လူအုပ်တစုကအမျိုးသားတူကိုတေးရက်ထိရိုက်နှက်ခဲ့တဲ့အဖြစ်အပျက်ကြောင့်ပန်ချက်ပြည်နယ်ရွေးကောက်ပွဲမတိုင်မီမှာအလွန်ထိရှလွဲတဲ့ပြဿနာတစ်ခုနဲ့ကြောင့်ကင်းမာမှုတွေဖြစ်ပေါ်လာခဲ့တယ်လို့သိရပါပါတယ်။အိန္ဒိယနိုင်ငံကစစ်ဘာသာဝင်တွေရဲ့အမြင့်မြတ်ဆုံးသောရွှေဖီးယားเจ้าတော်ကြီးတကူမှာ အမျ sea, Pacific Pacific ိ ite, ုးသားတအုဟာမကွန်းအတွင်းပိုင်နဲ့ကျူလုံဝင်းရောက်ရန်ဂျိုးပန်းခဲ့လေဆိုဆွဲခံရပြီတဲ့နောက်သူ့ကိုတေဆုံးတဲ့ ठी ရိုက်နှက်ခဲ့ကြောင်းဒေတာတွင်မီဒီယာတွေကဖော်ပြထားပါတယ်။အဆိုပါအဖြစ်ပြက်ဟာစနေနေ့ဒေတာဆန်တော်ချိန်18:45မိနစ်ဝန်းကျင်မှာဖြစ်ပွားခဲ့တာဖြစ်ပြီးအရစ္စတာရှီဖျားကျောင်းကညနေခင်းစူတောင်းပွဲတွေကိုရုပ်မြင်သံကြားကနေထုတ်လွှင့်ပြသနေတဲ့အချိန်မှာပဲအဆိုပါအဖြစ်ပြက်ဖြစ်ခဲ့လေရယ်တွေကပြောခဲ့ပါတယ်။ ဗီဒီယိုဖိုင်မှာမြင်တွေ့ရတာကအဆိုပါအမျိုးသားဟာကယံထားတဲ့လျှံကိုကြော်လွားခဲ့ပြီးဖုံးတော်ကြီးဂူရူဂရန်စာဟစ်ဌာရှင်ရဲ့နေရာကိုခုံချခဲ့ကာအမြင့်မြတ်ဆုံးစင်ရွေနဲ့ဖုံးစီချထားတဲ့အထိုအမြတ်ဓာတ်တချောင်းကိုကောက်ယူခဲ့ဖို့စူးစမ်းခဲ့တာဖြစ်ပါတယ်။ရွှေချောင်းရဲ့လက်ထောက်ကော်မရှင်နာပါမင်ဒါစင်ဗဟန်ဂျေကအဆိုပါအမျိုးသားကိုဖရားကြောင်ဝန်အတွင်တက်ဆွဲထားတဲ့ ရှိရမနီကဝါရာပပန်ဟတ်ကော်မတီကဝန်ထမ်းတွေကဖန်ဆီးထိန်းသိမ်းခဲ့ပြီးပင်မအုပ်ချုပ်ရေးယုံကိုပို့ဆောင်ခဲ့တယ်လို့ပြောကြားခဲ့ပါတယ်ဝန်ထမ်းတွေကသူ့ကိုယုံခေါ်သွားတော့မှမကုံးမှရှိတဲ့တခြားဖျားဝိဖြုတ်သူတချို့ကသူ့ကိုယုံကန်းရောက်တာနဲ့ရိုက်နှက်ပြီးတော့တေဆုံးသွားခဲ့ပါတယ်လို့ဗဟန်းတယ်ကဟေနူဆန်တော်ချိန်သတင်းစာတို့ပြောခဲ့ပါတယ် youngjo ရဲ့အပြင်းပြတ်မှုဆိုရင်လူအများကအဆိုပါအမျိုးသားကို၎င်းတို့ထံလွှဲပြောင်းပေးဖို့တောင်းဆိုနေကြပြီးဆနာပြလူစုလူဝေးဖြစ်မှုတွေလည်းရှိခဲ့တယ်လို့သိရပါဗျ။ရတဖွဲ့ရဲ့လုံခြုံရေးကင်မရာမှတ်တမ်းတွေအရအဆိုပါအမျိုးသားဟာမြို့တွင်းဝါဖြစ်တယ်ဆိုတာမသိရသေးသော်လည်းအသက်၂၀ဝေးဖြစ်နိုင်မယ်လို့ယူကြည်ထားကြပါဗျ။တင်းဆုံးထားခဲ့တဲ့အမျိုးသားရဲ့ရင်ခွဲဆစ်ဆင်းမှုကိုတနင်္ဂနွေနေ့မှာပြုလုပ်ဖို့စီစဉ်ထားခဲ့တယ်လို့လည်းသိရပါဗျ။ စစ်ပရအကြေ like ာင်းတွေကိုရှုံချခြင်းဟာဆင်အတိုင်းဝိုင်းချလွန်စွာဆိတ်ဆုဆီယာကောင်းလာတဲ့ပြဿနာတရက်ဖြစ်လာပါတယ်ဒီအဖြစ်ပြက်ဟာလာမယ့်ပန်ချက်ပြီနဲ့လှစ်တော်ရွေးကောက်ပွဲမတိုင်မီမှာဖြစ်ခဲ့တာပါပန်ချက်ပြီနဲ့ဝင်းကြီးချုပ်ခြရန်ချင်းဆင့်ချနိုင်ကဒေသတွင်းတန့်ရှင်းစင်ကြဲပြီးမြင့်မြတ်တဲ့နေရီကိုကောက်ွယ်ဖို့လုံလောက်တဲ့လှုပ်ဆောင်မှုမရှိဘူးလို့နိုင်ငံရေးအတိုက်အခံတွေကဆွဆွဲပြောကြားထားပါတယ် အထိုင်ခံပါတီအကယ်လီဒဲလ်ရဲ့နိုင်ငံရေးသမားဘယ်လဝင်တာဗဟန်တာဆိုသူကပြီးခဲ့တဲ့၅ရက်အတွင်းကလည်းဒီလိုအဖြစ်ပြက်မျိုးနဲ့လူတချို့ကနိုင်ငံရေးကစားနည်းတစ်ခုဖြစ်အောင်လုပ်ခဲ့တယ်အိန္ဒိယရဲ့ဓာတ်ရောင်ဖြစ်တဲ့ပန်ချက်ပြည်နယ်ကိုအပြတ်တော်အောင်တမင်ကြိုးပမ်းမှုအဖြစ်နဲ့ရှုံချပါရတယ်လို့ဆိုပါရယ် ဝပြူတဲ့နေရာတွေမှာလည်းအလားတူဖြစ်ရက်တွေထပ်မံဖြစ်ပေါ်နေတယ်လို့သိရပါဗျရွှေဖျောင်းကြောင်းပတ်လေကရေကန်တဲကိုစစ်ဘာသာရေးစအောင်ငယ်ဂူဟာစာဟစ်ကိုပြစ်ချခဲ့မှုနဲ့အမျိုးသားတူဦးကိုဗိုလ်တအုနေတုန်းကဖမ်းဆီးခဲ့ကြောင်းသတင်းကပေါ်ပြခဲ့ပါတယ်